ဤသူများကျောင်းသားကျောင်းသူလူငယ်များပြည်အောင်စုနှင့်အကြောင်းတိပညာဗုဒ္ဓတော်များရရှိစေဖို့ရည်ရွယ်ကာကျောက်ဆယ်ခရိုင်ပြန်ကြားရေးနှင့်ပြည်သူဆက်ဆံရေးဦးစီးဌာနနှင့်ကျောက်ဆယ်မြို့နယ်ဆောက်ဆောင်ချင်းမြတ်လူသူများအသင်းတို့ပူးပေါင်းကာယနေ့နက်ပိုင်းက89နှစ်မြောက်ပြည်အောင်စုနှင့်ထိမ်းမှအတိပညာပေးဆွေးနွေးပွဲတော်ရှိကိုခရိုင်ပြည်သူစာကြည့်လိုက်လူမှုအခြေပြုဘိုးဌာနမှကျင်းပပြုလုပ်ခဲ့ကြောင်းသိရပါသည်89နှစ်မြောက်ပြည်အောင်စုနှင့်ပတ်သက်၍တာဝန်ရှိသူတို့ကလည်းယခုလိုပဲဆွေးနွေးပြောကြခဲ့ပါတယ်ရှင်။မင်္ဂလာပါ။ကျွန်တော်ကတော့ကျောက်ဆယ်မြို့နယ်စာအုပ်စာဆောင်ချင်းမြတ်မြို့သူများအပြင်ဥက္ကဋ္ဌဆိုင်ဆိုင်မောင်ခမ်းကျော်ကျောက်ဆယ်ဖြစ်ပါတယ်။ဟုတ်ကဲ့။ဒါလေးဆွေးနွေးရမယ်ဆိုရင်ကျွန်တော်တို့မြန်မာနိုင်ငံကဒါအင်္ဂလိပ်နယ်ခြေတည်ရဲ့ကျူးကျော်စော်ကားမှုနဲ့နှိမ့်ပေါင်းတရားကျော်ဂျုံဖြစ်ခဲ့တော့အဲ့ခါမှာတိုင်းရသားပေါင်းစုံကကိုနီကိုဟန်နဲ့နော်ဒေသပေါင်းစုံလူမျိုးပေါင်းစုံနဲ့တို့လန်ကြတော့လည်းကျွန်တော်တို့စူးစိညီညွတ်မှုရှိတဲ့အတွဲလွတ်လပ်ရေးမရခဲ့ပါဘူး။အဲဒီအချိန်မှာ1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့မှာဘုကျော်ဆောင်ဥဆောင်ပြီးတော့တိုင်းရင်းသားခေါင်းဆောင်တွေစူးစိပြီးတော့ပင်လုံမှာကျွန်တော်တိုင်းရင်းသားညီညွတ်ရေးစာချုပ်ချုပ်ဆိုခဲ့ပါတယ်။အဲဒီစာချုပ်အရလွတ်လပ်ရေးတိုက်ပွဲဝင်တဲ့အခါမှာ1948ခုနှစ်ဇန်နဝါရီလ4ရက်နေ့မှာလည်းလွတ်လပ်ရေးရခဲ့ပါတယ်။အဲ့တော့လွတ်လပ်ရေးရတဲ့အကြောင်းရင်းအရင်းခံကတော့ဒါဒီပင်လုံစာချုပ်ကအဓိကကြပါတယ်။ဒါကြောင့်မို့ဒီပင်လုံစာချုပ်ချုပ်တဲ့1948ခုနှစ်ဖေဖော်ဝါရီလ12ရက်နေ့ကိုပြည်တော်စုနေ့လို့သတ်မှတ်ခဲ့တာဖြစ်ပါတယ်ဟုတ်ကဲ့ဒါကျွန်တော်တို့လာမယ့်ဖေဖော်ဝါရီ12ရက်နေ့89နှစ်မြောက်ပြည်တော်စုနေ့ဖြစ်ပါတယ်ဒီပြည်တော်စုနေ့ကကျွန်တော်တို့မြန်မာနိုင်ငံတိုင်းရင်းသားတိုင်းသူအားလုံးအတွက်အင်တာအရေးကြီးတဲ့နေ့ဖြစ်ပါတယ်နော်တိုင်းရင်းသားသွေးစည်းညီညွတ်မှုကိုဖော်ပြခဲ့တဲ့နေ့လေးဖြစ်ပါတယ်ဒါကြောင့်မို့ဒီ89နှစ်မြောက်ပြည်တော်စုနေ့မှာကျွန်တော်တို့တိုင်းရင်းသားစီလုံးညီညွတ်မှုကိုတယ်လေအောင်ပြီးတတိယပြီးတော့လက်ရှိကျွန်တော်တို့တိုင်းရင်းသားဘောင်းစုံကသွေးစည်းညီညွတ်စွာနဲ့တိုင်းပြည်ဖွံ့ဖြိုးတာယာရေးနော်ဖွံ့ဖြိုးတိုးတက်ရေးစသည်တို့ကိုကြိုးပမ်းဆောင်ရွက်တင်မှာကြောင့်အကြံပြုဆွေးနွေးလိုပါတယ်ကျောက်ဆယ်ခရံပြည့်ဆက်ကပြဖို့တာဖြစ်ပါတယ်ရှင်